င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါဗျာမွေးနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစောထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မတ်လ28ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်ညကတော့ဖိလစ်ပိုင်မှာမခင်မေထွေရဲဆောင်မျိုးမှာညနေစုလာရှုမျိုးမှာမိမိခင်တဲ့ပောက်ခေါင်းမျိုးမှာမြင်းမြင့်တန်တောင်ကြီးတံတားမီလောင်ရွာမှာနန်းမြမြထူမောက်မယ်မျိုးမှာဂျန်စ်ရိုက်ကောမျိုးမှာစစ်တဲရိုမာတာရိုမာရီထုံကုမဲမှာဒိုမနစ်လုခင်မောင်တေနောင်ချိုမဦးချုံလဲကူမမာဂရက်ခင်မီစံစင်ကျိုးဆက်ဒီလာရှင်တင်ကိုင်းမဆစ်ဆဲရို့စ်မာရီထုံအချောင်းတော့ရွာမမအီရွှေတင်ထုံမန္တလေးလက်ဖုံးမဘင်ဂျမင်ချိုင်အောင်တို့ပဲဖြစ်ပါတယ်ဒီကနေ့မတ်လ28ရက်နေ့မှာကြက်ရောက်တဲ့မွန်နေရှင်များကြီးစုနာစင်အပိနေကြသူများအားလုံးပေါ့အဖဖျားတခင်ရဲ့ကောင်းကြီးတော်များစားတဲ့တဘူတူ၍ခံစားရပါစေကြောင်းအရှတ်သမားတရားမြန်မာပိုင်းစီတွင်မှဝိုင်းတော်သူဝိုင်းတော်သားများနေတူကျွန်တော်ဂျုံဝင်းစောထွန်းကနေစုမုံကောင်းတောင်းပြီးတည်တန်ရှင်ဂျုံပေါ်ဒီဆိုထားတဲ့ထာဝရရှိနေသောတခင်ဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်
မို့တော့ပုဟံမင်းကြီးဘနဒစ်သစ်စတင်ရဲ့ဝိညာဉ်တွေဆူတောင်းမြေတာထာဝရသူရင်းဖြစ်တော်မူသောအိုဘာဖျားသခင်ကိုရရှင်၏အစီကံပုဟံမင်းကြီးဘနဒစ်တွေကိုရောဤလူမျိုးတော်အပေါင်းကတောင်းလျှောက်တော်မူသောဆူတောင်းတန်ကိုနာညောင်းတော်မူပါကိုရရှင်၌တစ္ဆာရှိသောအစီခံများအားဂရိထားတော်မူသောဆုကျေးဇူးတော်များကိုကိုရရှင်၏ဒနာကရုဏာတော်အပြင်ပုဟံမင်းကြီးဘနဒစ်အပေါ်သို့တော်လောင်းတော်မူပါခွင့်လွှတ်ခြင်းနှင့်ချစ်ချင်းမြတ်တာဤနည်းဖွဲ့ရများအားလောကကဘာပေါ်တွင်စီမံပြတ်သားခဲ့သောယဟန်မင်းကြီးဘေနဒစ်သည်ကိုရောဖျားရှင်နှင့်အတူကောင်းကင်နိုင်ငံတော်တွင်အစင်ထာဝရဆံမြန်းရပါစေကိုရောရှင်၏ဉာဏ်အမျော်မြင်နှင့်ချစ်ချင်းမြတ်တာတော်၌ကိုရောဤအစီခံယဟန်မင်းကြီးဘေနဒစ်အားအသင်းတော်တရက်လုံးအပေါ်တွင်တင်တော်မူသည့်ဆင်ရဖြစ်စေတော်မူခဲ့ပေသည်ယဟန်မင်းကြီးဘေနဒစ်သည်ခရစ်တော်၏အမှုတော်အားလောကကမ္ဘာပေါ်တွင်တာဝန်ကျေပြွန်စွာထမ်းဆောင်နိုင်ခဲ့ပါသည်ကိုရောရှင်၏သားတော်ယေရှုခရစ်တော်သည်ယဟန်မင်းကြီးဘေနဒစ်အားထာဝရအသက်တာသို့ကြိုဆိုလက်ခံတော်မူပါကိုယ်တော်ရှင်၏ဒိုးစုတော်တွေယဟန်မြတ်အဖြစ်ခန့်အပ်ထားတော်မူသောယဟန်မင်းကြီးဘေနဒစ်အားကိုရော၏ကောင်းကင်နိုင်ငံတော်၌အခြားယဟန်တော်များနှင့်အတူအစင်ထာဝရလက်ခံထားတော်မူပါကိုရော်ရှင်၏အစီကံယဟန်မင်းကြီးဘေနဒစ်အားထာဝရတုခါပျော်ရွှင်ခြင်းစုကိုပေးသနာတော်မူပါကျွန်တော်တို့တွင်ထားတော်မူသောကိုရော်ရှင်၏တနာကရုဏာတော်အားကိုရော်ရှင်၏ချစ်ခြင်းမေတ္တာကျေးဇူးတော်အဖြစ်မှတ်ယူလက်ခံတော်မူပါကိုယ်တော်ရှင်၏အစီကံယဟန်မင်းကြီးဘေနဒစ်အားကိုယ်တော်ရှင်၏တနာကရုဏာတော်၌ကျွန်တို့အနံပါသည်လောကမိသားစုအတိုက်အဝန်းတွင်ယဟန်မင်းကြီးဘေနဒစ်သည်ကိုယ်တော်ရှင်၏ငြိမ်းချမ်းခြင်းနှင့်ချစ်ချင်းမေတ္တာစံနမူနာကောင်းဖြစ်ပါသည်ကိုယ်တော်ရှင်၏မွတ်မြတ်သောယဟန်နာများနှင့်အတူအစင်ထားဝရပျော်စံရမည်ဆုကျေးဇူးတော်အားယဟန်မင်းကြီးဘေနဒစ်ရရှိတော်မူပါစေအာမင်တမမေဆွေတို့ဒီကနေ့ကြားနာရတဲ့ပထမကျမ်းစာမှာအီဂျစ်ပြည်မှာကြုံခံနေရတဲ့အစ္စရိုင်လူမျိုးတွေကိုမိုးစေအားဖြင့်ဘုရားသခင်ကသူတို့ကိုဂျွန်ဘွားမှာကယ်ထုတ်ခဲ့ပြီးဂရိထားရာပြည်ကိုခေါ်ဆောင်လာခဲ့တယ်။အဲဒီခေါ်ဆောင်လာတဲ့လမ်းမှာစားစရာကုန်တဲ့အခါမာနမုန်ကိုကောင်းငင်ကချပေးပြီးအသားအဖြစ်စားဖို့ငုံနှက်တွေကိုဖမ်းယူစားတောက်စေခဲ့တယ်သူတို့ဂရိထားရာတိုင်းပြည်ကိုမရောက်မချင်းလိုလီသေးမရှိဖျားကအကုန်ထောက်ပံ့ခဲ့တယ်။ဒါမဲ့ဂျေဇုကမ်းရတဲ့သူတွေဟာဖျားရှင်ရဲ့ဂျေဇုတော်ကိုညှဉ်းညူပြစ်တင်ကြတယ်။ဒုက္ခရောက်တဲ့ခါတိုင်းမိုးစနဲ့ဖျားသခင်ကိုပြစ်တင်ပြောဆိုကြတယ်။ကျွံဘဝကိုပြန်ပြီးတန်းတားကြတယ်။ဖျားသခင်ဂရိထားရာပြည်ကိုရှောက်လန်းနေတဲ့လမ်းခီးမှာဒုက္ခအခက်အခဲကြုံတွေ့ကြရာတိုင်းမခံစားနိုင်ကြဘူး၊ဇွဲမရှိကြဘူး။လွယ်လွယ်ရှုံပေးပြီးကြုံဘဝကိုပြန်ရောက်ခြင်းညတယ်အဲ့ဒီလိုကျေးဇူးမတိတတ်တဲ့သူတွေဟာပျက်စီးခြင်းနဲ့ကြုံတွေ့ကြရတယ်ဆိုတာပထမကျမ်းစာကကျွန်တော်တို့ကိုသတိပေးနေတယ်ကျွန်တော်တို့အားလုံးလဲရည်ရွယ်ချက်တစ်ခုအတွက်အတူတကွယုံကံနေကြချိန်မှာရေသာခိုးချောင်းသမားတွေအခက်အခဲကိုကြုံဖြတ်နေရချိန်မှာလက်မြောက်အရှုံးပေးခြင်းညတဲ့သူတွေအပင်ပန်းအနစ်နာမခံခြင်းကြတဲ့သူတွေဒီပုဂ္ဂိုလ်တွေဟာကောင်းဆောင်လုပ်တဲ့သူတွေကိုပြစ်တင်ပြောဆိုကြတယ်။ကျွံလို့ဖိနှိပ်ခံဘဝကိုပြန်လှည့်သွားခြင်းညတယ်။ကျွံဘဝမှာတားစင်မြေးဆက်ကျွံခံစေခြင်းညကျွံစိတ်ရှိတဲ့သူတွေပျက်စီးခြင်းနဲ့ကျွံတွေ့ရမယ်လို့ကျွန်တော်တို့ကိုပထမကျမ်းစာလေးကတတိပေးနေခြင်းဖြစ်တယ်။ဧဝံဂေလိကျမ်းစာမှာတော့သခင်ခရစ်တော်ဟာသူ့ကိုကားတိုင်းတင်တက်ခံရချိန်မှာသူဘသူလဲဆိုတာတိလာကြလိမ့်မယ်ဆိုပြီးတတိပေးနေတာကိုကြားနာရတယ်။ဘုရားသခင်ရဲ့ကျေးဇူးတော်ကိုနေ့စဉ်ခံစားနေကြရတဲ့ကျွန်တော်တို့တွေပရမအုဆုံးအသက်ရှင်ခွင့်ရနေခြင်း၊ကျမ်းမာနေသေးခြင်း၊စားစရာရှိနေစေခြင်း၊
နေစရာရှိနေသေးခြင်းလက်တလောဘဝလုံခြုံမှုရနေသေးခြင်းမျက်စိတွေမြင်နေရခြင်းနားတွေကြားနေရခြင်းကောင်းပဂတိအတိုင်းရှိနေခြင်းတွာလာနေထိုင်နိုင်ခြင်းစတဲ့ဖခင်ရဲ့ကျေးဇူးတော်တွေကိုမမြင်ပဲလက်တလောကြုံရတဲ့ဒုက္ခအခက်အခဲတွေကြုံတွေ့လာရတဲ့အချိန်မှာဖခင်ကပင်မလဲဘာလို့နေလဲငါတို့ကဘာလို့ဒီလိုခြေနေမျိုးမှာသိစေချင်တာလားစသဖြင့်တန်တရားစကားလုံးနေနဲ့အပြစ်တင်တတ်ကြတယ်ဓမ္မမိတ်ဆွေယုံကြည်ခြင်းမျက်လုံးနဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကိုနေ့စဉ်အစဉ်မြင်တတ်အောင်ကြည်ပြီးအေးချမ်းသာရသောဂရိထားရာတိုင်းပြည်ကိုဇွဲလုံးကသတိဝရိယဖြင့်အခဲခဲမှန်သမျှအတူလက်တွဲရှောက်လန်းပြီးရောက်အောင်ကြိုးစားသွားကြပါစို့အားလုံးပဲမင်္ဂလာပါဒီကနေ့လူသားကဘာကောင်းကျိုးပြအစီအစဉ်အတွက်ဆုတောင်းခြင်းရဲ့တန်ဖိုးဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်ဝိပုစုတောင်းခြင်းဆိုတာဟာဘာသာတရားတိုင်းရဲ့အခြေခံအကြဆုံးအမှုကိစ္စဖြစ်ပါတယ်ဆုတောင်းခြင်းဆိုတာဖျားရှင်နဲ့စကားပြောဆိုခြင်းလို့လည်းဆိုနိုင်ပါတယ်ဖျားရှင်နဲ့အဆက်အသွယ်ပြုချင်ကပ်ဖို့ရန်အတွက်နီလန်ကောင်းလည်းဖြစ်ပါတယ်ကိုယ်စိတ်နှလုံးသုံးပါးကိုဖျားရှင်ထံအာယုံပြုထားပြီးဖျားရှင်ရဲ့ရှိမောက်မှာကျမတို့တဦးစီရဲ့လိုအင်ဆန္ဒနဲ့ခံစားချက်တွေကိုရင်ဖွင့်ပြခြင်းဖြစ်ပါတယ်။ဆုတောင်းမေတ္တာဟာအယံမဲ့အစွမ်းတကူထက်လာပါတယ်။စွမ်းအားလည်းကြီးမားလာပါတယ်။ဆုတောင်းမေတ္တာဟာကျမတို့ကိုတန်ရှင်းစေတဲ့အပြင်ကျမတို့ခံစားနေရတဲ့ခံစားချက်တွေကိုလည်းကုသပေးနိုင်ပါတယ်။ဒါအပြင်ဘဝရဲ့ပြဿနာတွေကိုဖြေရှင်းပေးနိုင်တဲ့တကူအာနုဘော်ရှိပါတယ်။ဝိညာဉ်ခွန်အားစိတ်တက်ခွန်အားနဲ့မျောလင့်ခြင်းအင်အားတွေကိုလည်းပြန်လည်ဖြည့်တင်းပေးနိုင်ပါတယ်။ဘဝမှာတစ်ခါတရံအရှုံးပေးရတဲ့အခြေအနေမျိုးတွေမှာဆုတောင်းခြင်းအပြင်မျောလင့်ချက်ကိုပြန်လည်အသက်ဝင်လာစေပါတယ်။ကျမတို့ဘဝရဲ့အဆိုးဆုံးကနေဘဝရဲ့အကောင်းဆုံးကိုပြောင်းလဲပေးနိုင်စွမ်းလည်းရှိပါတယ်။ဥပမာအနေနဲ့ပြောပြရမယ်ဆိုရင်တန်တာမော်နီကာရဲ့ဆူတောင်းခြင်းဟာအတူယူစရာပဲဖြစ်ပါတယ်။တန်တာမော်နီကာဟာမိမိရဲ့သားအော်ဂတ်စတင်ရဲ့ဘဝပြောင်းလဲနိုင်ရေးအတွက်နှစ်ပေါင်းများစွာအဆက်မပြတ်ဆူတောင်းခဲ့ပါတယ်။နောက်ဆုံးမှာတော့တန်အော်ဂတ်စတင်ဟာမိခင်ရဲ့ဆူတောင်းပေးမှုကြောင့်အမြင်မှန်ရရှိလာပြီးယုံကြည်ခြင်းကိုလက်ခံကစေကျော်ခြင်းမင်္ဂလာကိုခံယူခဲ့ပါတယ်။တန်အော်ဂတ်စတင်ဟာမိမိရဲ့ဆိုးညစ်တဲ့ဘဝကိုစွန့်ပစ်ပြီးဘဝတည်ကိုရှင်သန်နေထိုင်လာခဲ့ပါတယ်။နောက်ဆုံးမှာတော့ဆရာတော်တပါးဖြစ်လာရုံသာမကပဲယဟန်နာတပါးဖြစ်သွားခဲ့ပါတယ်။ဒါဟာမိခင်ဖြစ်သူတန်နာမော်နီကာရဲ့အကြိမ်ကြိမ်အဆက်မပြတ်ဆူတောင်းပေးမှုကြောင့်တန်အဂတ်စတင်ဟာမိမိရဲ့ဘဝကိုဖျားသခင်ရဲ့နိုင်ငံတော်အတွက်ဆက်ကပ်နိုင်ငံချင်းဖြစ်ပါတယ်။ဒီလိုပြောင်းလဲလာခြင်းဟာဆူတောင်းခြင်းရဲ့အစွမ်းတကူကြောင့်လို့ဆိုရင်ဘသူငင်းပယ်နိုင်ပါလဲ။ဘဝပြောင်းလဲရာမှာဆူတောင်းမေတ္တာဟာအလိုအဆုံးအရာဖြစ်ပြီးဆူတောင်းခြင်းအပြင်ကျမတို့ရဲ့ယုံကြည်ခြင်းဟာလည်းပုံမနဲ့ရှိုင်းခိုင်မာလာနိုင်ပါတယ်။ဒါအပြင်ဆုတောင်းမေတ္တာဟာကျမတို့အသွင်စိတ်ခံနိုင်ရင်ရှိမှုရဲ့တော့ကျယ်လေးဖြစ်ပါတယ်။ကျမတို့တွေဆုတောင်းတဲ့နေရာမှာတီးခံစိတ်ရှိတတ်ဖို့လိုပါလိမ့်မယ်။အခုတောင်းရင်အခုရမယ်ဆိုတဲ့ခံစားချက်မျိုးတော့မထားတင်ပါဘူး။ကိုယ်နဲ့ထိုက်တန်နေကို့မှာတကယ်လိုအပ်တဲ့ကျေးဇူးတော်တွေကိုပဲဖခင်ကပေးလို့ရှိပါတယ်။ကျမတို့ရဲ့နေ့စဉ်အသက်တာကိုအခြေခံပြီးဆုတောင်းဖို့ရန်လည်းလိုအပ်ပါတယ်။လူမျိုးတိုင်းဘာသာတိုင်းဆုတောင်းခြင်းမှုကိုပြုကြပါတယ်။ခေအဆက်ဆက်မှာလဲလူသားတွေဟာဆုတောင်းခြင်းမှုကိုပြုလာခဲ့ကြပါတယ်။ခရစ်တော်ဖျားရှင်ဟာလဲဆုတောင်းခဲ့ပါတယ်။ခရစ်တော်ဖျားရှင်ဟာတောကန္နာယမှာရက်ပေါင်း40လုံးလုံးအစာရှောင်ပြီးဆုတောင်းခြင်းမှုကိုပြုခဲ့ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးရှင်မာကုဧဝံဂေလိကျမ်းအခန်းကြီး1အခန်းငယ်1ကနေ13မှာတွေ့နိုင်တယ်လို့ရှင်လုကာဧဝံဂေလိကျမ်းအခန်းကြီး4အခန်းငယ်1ကနေ13မှာလဲတွေ့နိုင်ပါတယ်။ဒါအပြင်တန်လွင်တောင်ပေါ်ဂျက်စီမာနီဥယျာဉ်မှာကိုရောရှင်ဆုတောင်းခဲ့ပါတယ်။ဒီအကြောင်းအရာကိုတော့ရှင်လုကာဧဝံဂေလိကျမ်းအခန်းကြီး22အခန်းငယ်41ကနေ44မှာတွေ့ရှိနိုင်ပါတယ်။ခရစ်တော်ဖျားရှင်ရဲ့ဘဝမှာလည်းနေတတရတာကိုဆုတောင်းမြတ်တာနဲ့အစာပြုခဲ့ပါတယ်။ဒီအကြောင်းအရာကိုတော့ရှင်မာကုဧဝံဂေလိကျမ်းအခန်းကြီး1အခန်းငယ်35မှာတွေ့ရှိနိုင်ပါတယ်။ဒါအပြင်ညနေချိန်ရောက်တဲ့အခါမှာလည်းကိုရောရှင်ဟာတရတာကိုဆုတောင်းမြတ်တာနဲ့အဆုံးသတ်ခဲ့ပါတယ်။ဒီအကြောင်းအရာကိုတော့ရှင်လုကာဧဝံဂေလိကျမ်းအခန်းကြီး6အခန်းငယ်7မှာတွေ့ရှိနိုင်ပါတယ်။ဒါအပြင်ကျမတို့ဘလို့ပပုံဆုတောင်းရမယ်ဆိုတာကိုလည်းခရစ်တော်ဖျားရှင်ကကောင်းကင်ဘုံမြစ်တာအပြင်တွင်တင်ပေးထားခဲ့ပါတယ်။ဒီအကြောင်းအရာကိုတော့ရှင်မာသေဥဧဝံဂေလိကျမ်းအခန်းကြီး6အခန်းငယ်9ကနေ15မှာတွေ့နိုင်တယ်လို့ရှင်လုကာဧဝံဂေလိကျမ်းအခန်းကြီး17အခန်းငယ်1ကနေ4မှာလည်းတွေ့ရှိနိုင်ပါတယ်။
တန်ဘောလူကလည်းသက်ဆာလိုနီကမြို့သားတွေကိုစုတောင်းပတနာပြုခြင်းကိုအဆက်မပြတ်ပြုလုပ်ဖို့ရန်အတွက်အခြေအနေအမျိုးမျိုးမှာဖျားရှင်ရဲ့ကြီးစွာတော်ကိုချီးမွမ်းတတ်ဖို့ရန်လည်းအားပေးပြောဆိုထားပါတယ်။စုတောင်းမေတ္တာဟာအမှန်တကယ်ပဲကျမတို့အားလုံးအတွက်အလွန်အရေးကြီးလာပါတယ်။အောင်မြင်ခြင်းရဲ့လှုပ်ဝှက်ချက်ဆိုရင်လည်းမမှားပါဘူး။စုတောင်းတဲ့အခါမှာလိုနေတဲ့အရာနှစ်ခုကတော့ယုံကြည်ခြင်းနဲ့မျှော်လင့်ခြင်းပဲဖြစ်ပါတယ်။ယုံကြည်ခြင်းအပြည့်အဝနဲ့စုတောင်းတတ်ဖို့လည်းလိုပါတယ်။ကောင်းရင်ရလိမ့်မည်ရှာလင်တွေးလိမ့်မည်ခောက်လင်ပွင့်လိမ့်မည်ခရစ်တော်ဖျားရှင်ကဂရိတော်ပေးပြီးမိမထားတော်မူခဲ့ပါတယ်ဆုတောင်းခြင်းမျိုးမျိုးရှိပါတယ်စိတ်အားဖြင့်ဆုတောင်းခြင်းနှုတ်အားဖြင့်ဆုတောင်းခြင်းတဦးတည်းတကူတည်းဆုတောင်းခြင်းနဲ့အများနဲ့အတူတကွာဆုတောင်းခြင်းတို့ပဲဖြစ်ပါတယ်အများနဲ့အတူတကွာဆုတောင်းဖို့ရန်အတွက်ခရစ်တော်ဖျားရှင်ကမိန့်ကြားထားပါတယ်ဒီအကြောင်းအရာကိုတော့ရှမာကုဧဝံဂေလိကျမ်းအခန်းကြီး၁၈အခန်းငယ်၂၀မှာတွေ့ရှိနိုင်ပါတယ်ဒါအပြင်တဦးတည်းတယောက်တည်းဆုတောင်းဖို့ရန်အတွက်လဲကိုရောရှင်ကရှမာတေဦးဧဝံဂေလိကျမ်းအခန်းကြီး6အခန်းငယ်6မှာတွင်တင်ထားပါတယ်ဆုတောင်းခြင်းမှုပြုလုပ်တဲ့အခါမှာအခြေအနေ၃ရပ်ရှိဖို့လိုအပ်ပါတယ်အဲ့ဒါတွေကတော့အာယုံဆိုင်ခြင်းနှိမ့်ချခြင်းနဲ့ယုံကြည်အားကိုးမှုအပြည့်ရှိခြင်းတို့ပဲဖြစ်ပါတယ်ဆုတောင်းခြင်းဟာစီလုံးညီညွတ်မှုကိုဖန်တီးပေးတဲ့အကြောင်းတရားဖြစ်ပါတယ်ဒါကြောင့်အတူတကွစုပေါင်းစုတောင်းတဲ့မိသားစုတွေဟာအတူတကွစုပေါင်းနေထိုင်နိုင်တဲ့မိသားစုတွေဖြစ်လာမှမလွဲဧကံပဲဖြစ်ပါတယ်။ဒါအပြင်ကျမတို့အမိမြန်မာနိုင်ငံတော်စီးလုံးညီညွတ်ပြီးအေးချမ်းသာယာမှုရရှိနိုင်ဖို့ရန်အတွက်လည်းမိမိတို့ရဲ့မိသားစုဝင်များနဲ့တော်လကောင်မိမိတို့ရဲ့တငယ်ချင်းမိတ်ဆွေများနဲ့တော်လကောင်မိမိတို့တဦးချင်းစီတော်လကောင်ဆက်လက်စုပေါင်းသွားကြဖို့ရန်အတွက်လည်းတိုက်တွန်းနှိုးဆော်လိုပါတယ်ရှင်။ကျမကတော့ Sister Regina မမခိုင်ပါ။ပေါ်ဖရန်စစ်ဒီရမဘာသာရေးကောင်းဆောင်ထံစာရစောင်းရေးသားပေးပို့ခြင်းတည်းပေါ်ရမင်းကြီးဖရန်စစ်အရှင်သူမြတ်ဟာပြီးခဲ့တဲ့မတ်လ14ရက်နေ့ကအီရန်နိုင်ငံမှာလူယုသေးရှင်ယုသေးလေးစားခံရတဲ့ရှီဟာမွတ်စလင်ဘာသာရေးကောင်းဆောင်အာစစ်တန်နီထံစာရစောင်းရေးသားပေးပို့ခဲ့ပါတယ်။ဒီဘာသာရေးကောင်းဆောင်အားပေါ်ရမင်းကြီးဖရန်စစ်က2022ခုနှစ်အီရတ်သို့ကြောက်ရောက်စဉ်ကကိုယ်တိုင်လည်းတွေ့ဆုံခဲ့မှုပါတယ်။ယခုရှီဟာမွတ်စလင်ဘာသာရေးကောင်းဆောင်အာစစ်တန်နီနဲ့တွေ့ဆုံပြီးနောက်နနေ့အကြမ်းမှာစူပါဘာသာရေးကောင်းဆောင်ထံစာတစောင်းရေးသားပေးပို့လိုက်ခြင်းဖြစ်ပါတယ်။ပုံရမင်းကြီးရဲ့စာထဲမှာတက်ဝင်ယုံကြည်မှုမတူတဲ့ပြည်သူများကြားမှာအတူတကွာလက်တွဲလှုပ်ဆောင်ခြင်းနဲ့ခင်မင်ရင်းနှီးမှုဟာအရေးကြီးတဲ့အကြောင်းနိုင်ငံရေးအရာလှုပ်ဆောင်ရန်လိုအပ်တဲ့အကြောင်းနဲ့ရှဟာမွတ်စလင်ဘာသာရေးကောင်းဆောင်အယ်စစ်တန်နီအားညှဉ်းပန်းနှိပ်စက်ခံလူနည်းစုဘာသာဝင်တို့အရေးမှာမမမမရက်တီကာကွယ်ပေးတာကြောင့်လဲကျေးဇူးတင်ကြောင်းတို့ကိုထည့်သွင်းထားတာဖြစ်ပါတယ်။ရှဟာမွတ်စလင်ဘာသာရေးကောင်းဆောင်အယ်စစ်တန်နီဟာမွတ်စလင်အချမ်းဖက်အဖွဲ့အားစန့်ကျင်တွန်းလှန်ရမှာဥဆောင်နေတဲ့ဘာသာရေးခေါင်းဆောင်လေးဖြစ်ပါတယ်။ Iraq နိုင်ငံ Nahaf မှာ Catalysts and Shaders Facing the Future Catalysts ဘာသာဝင်များနဲ့ Shaders တို့ရဲ့အနာဂတ်အရေးခေါင်းစဉ်ဖြစ်အစည်းအဝေးပြုလုပ်နေချိန်မှာဒီစာကိုပပ Francis ကပေးပို့လိုက်ခြင်းလေးဖြစ်ပါတယ်ဆိုတာကို Rome Report သတင်းအရသိရှိရပါတယ်နီကာရာဂါနိုင်ငံမှာပုံရမင်းကြီးရဲ့ကိုယ်စားလှယ်ယုံပိတ်လိုက်ရပြီဆိုခြင်းတည်းနီကာရာဂါနိုင်ငံမှာပုံရမင်းကြီးရဲ့ကိုယ်စားလှယ်ယုံတော်ကိုစိတ်မကောင်းစွာနဲ့ပိတ်လိုက်ရပြီဖြစ်ပါတယ်ယခုအခါနိုင်ငံမှာမထွက်ခါခင်မတ်လ18ရက်နေ့အထိပုံရမင်းကြီးကိုယ်စားလှယ်အဖြစ်တာဝန်ထမ်းဆောင်ခဲ့သူကတော့မွန်ဆီညော်မာဆယ်အဘီလ်ဒီယော့ဖ်ဖြစ်ပါတယ်ပုံရမင်းကြီးရဲ့ကိုယ်စားလှယ်ဟာကော့စတာရီကာနိုင်ငံကိုပြောင်းရွှေ့ပြီးရုံးခန်းဖွင့်လှစ်အမှုတော်ဆက်လက်ထမ်းဆောင်မှာဖြစ်ကြောင်းယခုကဲ့သို့ယုံတော်ကိုပိတ်လိုက်ရခြင်းမှာ2023ခုနှစ်မတ်လ10ရက်နေ့ကနီကာရာဂါအစိုးရရဲ့တောင်းဆိုချက်ကြောင့်ဖြစ်ကြောင်းဗီယက်နာသဘောတူညီချက်အရပုံရမင်းကြီးကိုယ်စားလှယ်မရှိတော့သည့်အဆောင်အားအီတလီသမ္မတနိုင်ငံရဲ့လက်ထဲကိုပြန်လည်လွှဲအပ်ထားရမှာဖြစ်ကြောင်းမွန်ဆီညိုဟာနီကာရာဂါနိုင်ငံမှမထွက်ခွာခင်နီကာရာဂါရဲ့ဥရောပတမကကိုယ်စားလှယ်ဂျာမနီတန်အမတ်ပြင်သစ်တန်အမတ်နဲ့အီတလီတန်အမတ်များတို့ကလာရောက်နှုတ်ဆက်ခဲ့ကြပါတယ်။နီကာရာဂါရဲ့သမ္မတဒန်နီယယ်အိုဒီကာဟာကက်သလစ်သာသနာပေါ်ဖိနှိပ်မှုကိုတိုးမြင့်လှုပ်ဆောင်လာခဲ့တာဟာဆိုရင်နှစ်တော်ကြာပြီဖြစ်ပါတယ်။ဗာတီကန်မှလည်းနီကာရာဂါအစိုးရရဲ့တောင်းဆိုချက်အတိုင်းလိုက်လျောချောင်းကိုပြီးခဲ့တဲ့စနေနေ့ကတရားဝင်သတင်းထုတ်ပြန်ခဲ့တာပါ။နီကာရာဂါအစိုးရကလည်းဗာတီကန်နဲ့တန်ကင်းတမန်ကင်းဖြတ်တောက်တဲ့သဘောနဲ့နိုင်ငံရဲ့တန်အမတ်ကိုလည်းဗာတီကန်ကနေပြန်ခေါ်ခဲ့တာဖြစ်ပါတယ်။ပုံရမင်းကြီးဖရန်စစ်စ်ကလည်းနီကာရာဂါအစိုးရရဲ့အုပ်ချုပ်မှုစနစ်ကိုဟစ်တလာရဲ့အာဏာရှင်စနစ်နဲ့နှိုင်းယှဉ်ခဲ့ပါတယ်။
နီဂါရာကအစိုးရဟာ2018ခုနှစ်ကအာဏာရှင်အစိုးရအာမလိုလာပြီးဆန္ဒပြခဲ့ကြတဲ့ပြည်သူတို့အားအကြမ်းဖက်နှိမ်နင်းဖြိုခွင်းခဲ့တာပါဆန္ဒပြပွဲမှာဦးဆောင်ခဲ့တဲ့တိုက်ခတ်များကတော့ကက်ကလိဘာသာဝင်များဖြစ်ပြီးထိုချိန်ကနေစပြီးတော့အာဏာရှင်အစိုးရဟာကက်ကလိသာသနာတော်အားအညိုးနဲ့လက်တုံပြန်ခဲ့တာဖြစ်ပါတယ်သာသနာတော်ကြီးဟာအစိုးရနဲ့ပြည်သူပြန်လည်ရင်ကြားစီရေးကိုနီလန်းအဆုံဆုံးနဲ့ကြိုးစားအားထုတ်ခဲ့ပါတယ်အစိုးရကိုမလိုလားတဲ့အရှာရောက်တဲ့လူလူကောင်းဆောင်ကိုလည်းဖန်ဆီးခဲ့ပါတယ်ပြည်နေတဲ့များလည်းပြီးခဲ့ပါတယ်အာဏာရှင်ဆိုရဟာကက်သလစ်ဘာသာရေးရဲ့စီတန်းလက်လေခြင်းကိုလူမြင်ကွင်းမှာပြုလုပ်ခွင့်ကိုလည်းပိတ်ပင်ခဲ့တာပါအနာရှင်ဆူရဟာမာသထရီဇာသီလရှင်အသင်းမှာဖွင့်လှစ်ထားတဲ့ကရုဏာရေးလုပ်ငန်းတွေကိုပိတ်သိမ်းခဲ့ပြီးယခင်နှစ်ကနိုင်ငံကနေမောင်းထုတ်ခဲ့တာလည်းဖြစ်ပါတယ်ဒီနောက်မှာတော့ကော့စတာရီကာနိုင်ငံကိုကူသွားခဲ့ကြရတာပါထို့အတူပင်ယခင်နှစ်ကလည်းလူသိများလာတဲ့ဆီယာရော်ဂျီရူလန်တိုဗဗရက်စ်ဟာလည်းတသက်တကြွထာမန်ချမှတ်ခံခဲ့ရပါတယ်ဘာကြောင့်လဲဆိုတော့ဆီယာရော်နဲ့အတူနိုင်ငံရေးခုံလုံးကွင်းပေးမယ်အမေရိကန်ပြည်ထောင်စုကိုပြည်နှင်တန်းပို့မယ်လီယင်ဘော်ကိုတက်ရောက်ဖို့ငင်းဆန်ခဲ့လို့ဖြစ်ပါတယ်ဒါကြောင့်နိုင်ငံကူးစာအုပ်လည်းပြန်လည်ရုပ်သိမ်းခြင်းခံရတာဖြစ်ပါတယ်ဆိုတော့ကိုရှလွန်ဘောတဲ့တင်အရာသိရှိရပါတယ်ကျွန်မစစ်စတင်လူစီယာတနအောင်ပါရှင်Yeah.
Veritas Asia အာရှတမတရားအတံွေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်နေမိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ